အားလုံးမင်္ဂလာပါခင်ဗျာကျွန်တော်အခုမြောက်ပေးသွားမယ့်ဗီဒီယိုလေးရဲ့အကြောင်းအရာကတော့ဒီ Pizza application ကိုအသုံးပြုပြီးတော့เนาะကျွန်တော်တို့ဘယ်နေရာမှာမဆိုရိုက်ထားတဲ့ဓာတ်ပုံတွေရဲ့နောက်ခံ background ကိုဖျောက်တဲ့ဒီလေးကိုကျွန်တော်မြောက်ပေးသွားမှာဖြစ်တယ်ပေါ့နော်ဒီ Pizza application မှာဆိုလို့ရှိရင်လည်းကျွန်တော်တို့အသုံးဝင်တဲ့ effect တွေများစွာရှိတယ်ဓာတ်ပုံကိုကျွန်တော်တို့အကျိုးသက်ရောက်မှုအများစွာလုပ်နိုင်တယ်ပေါ့နော်ဒီ Pizza application ကိုလုံးဝမသုံးဘူးသေးဘူးဆိုလို့ရှိရင်တော့ကျွန်တော်အခြေခံပိုင်းလေးပါဝင်ပြီးတော့မှကျွန်တော်အသေးစိတ်ကျွန်တော်မြောက်ပေးသွားမှာဖြစ်တဲ့အတွက်ဗီဒီယိုကိုအဆုံးထိလိုက်ပါကြည့်ရှုလေ့လာနိုင်တယ်ပေါ့နော် Okay ဒီ Pizza application ရဲ့ download link ကိုလည်းကျွန်တော်ဒီဗီဒီယိုဖော်ပြချက် description မှာကျွန်တော်ချထားပေးမယ်ပေါ့နော်အခုတော့ကျွန်တော် Play Store မှာကျွန်တော်ရှာပြပေးမယ်ပေါ့နော် Play Store ထဲကိုကျွန်တော်ဝင်လိုက်မယ်ဝင်လိုက်ပြီးတော့ねပေါ့နော်ဒီစဘာလေးမှာကျွန်တော်တို့ဒီ Pizza application ကိုရိုက်ထည့်ပေးလိုက်တာねပေါ့နော်ဒီမှာကျွန်တော်တို့ဒီ Pizza application ပေါ်လာမှာဖြစ်တယ်ပေါ့နော် Okay ဒီမှာတော့တကယ်ချင်းမိတ်ဆွေတွေကတော့တရားရကန်တော့ပြည့်တဲ့ဒီ install လုပ်ပေးလိုက်ပေါ့နော်ဒီမှာကျွန်တော်ကတော့တောင်းမိသားရှိတဲ့အတွက်ကျွန်တော်တန်းဝင်ရုံပဲပေါ့နော်ဒီ Pizza application နဲ့ဝင်မယ်ဆိုလို့ရှိရင်ပေါ့နော်ဒီ effect တွေကျွန်တော်တို့အသုံးပြုတော့မယ်ဆိုလို့ရှိရင်တော့ပေါ့နော် internet ဖွင့်ထားပြီးမှအလုပ်လုပ်ရတာဖြစ်တယ်ဒါပေမဲ့ဒီ YouTube နောက်ခံ background ကိုဖျောက်မယ်ဆိုလို့ရှိရင်တော့ internet မလိုဘူးပေါ့နော် internet ကိုဖွင့်ထားမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမျှဝေတဲ့အခါပဲဖြစ်စီကျွန်တော်တို့အသုံးပြုမယ်ဆိုလို့ရှိရင်အနေငယ်ကြော်ညာလေးတက်တယ်ပေါ့နော်ဒါကြောင့်ကျွန်တော် internet ကိုပိတ်လိုက်မယ်ဟုတ်ပြီဒါဆိုလို့ရှိရင်ဒီ Pizza application နဲ့ကိုကျွန်တော်ဝင်လိုက်မယ်ပေါ့နော်ကျွန်တော်ဝင်လိုက်တာနဲ့ဒီလိုမျိုးပုံစံပေါ်နေမှာဖြစ်တယ်ပေါ့နော်အဲ့မှာကျွန်တော်တို့ internet မဖွင့်ထားတဲ့အတွက်ပေါ့နော်ဒီဗီဒီယိုတွေကရုပ်အငြိမ်ပဲမြင်တွေ့ရမှာဖြစ်တယ်ပေါ့နော်ကျွန်တော်အခုနောက်ခံ background ကိုဖျောက်မှာဖြစ်တဲ့အတွက်ပေါ့နော်ဒီအလဲလုံးကိုပဲနှိပ်လိုက်မယ်နှိပ်ပြီးတာနဲ့ပေါ့နော်ဒီမှာ star editing ဆိုပြီးတော့ဒါကျွန်တော်တို့အောက်ကဒီကျွန်တော်တို့တိဖြတ်ထားတဲ့ဗီဒီယိုတွေဖြစ်တယ်ဒီအပေါ်ကဆိုလို့ရှိရင်ဒါကျွန်တော်တို့အသုံးပြုမဲ့ဓာတ်ပုံတွေကိုဒီမှာသူပြပေးထားမှာဖြစ်တယ်ပေါ့နော်အဲ့မှာကျွန်တော်တို့ကနောက်ခံ background ကိုဖျောက်မှာဖြစ်တဲ့အတွက်ကျွန်တော်တို့ဓာတ်ပုံကိုရွေးချယ်လိုက်ပါတကယ်လို့မိတ်ဆွေတို့ကတကယ်လို့မိတ်ဆွေတို့တိဖြတ်ခြင်းနဲ့ဓာတ်ပုံကိုရွေးချယ်ပေါ့နော်ဒီမှာတော့ကျွန်တော်ဒီဓာတ်ပုံနဲ့ပဲကျွန်တော်ပြပေးမယ်ဒီလိုမျိုးပုံစံဖြစ်လာပြီဆိုလို့ရှိရင်တော့ဒီလိုမျိုးအောက်မှာအတန်းလေးသူတွေ့ရမှာဖြစ်တယ်အဲ့မှာကျွန်တော်တို့ဒီမှာကတ်ကြီးပုံစံလေးကိုရှာလိုက်ပါပေါ့နော်ဒီမှာ cut out ဆိုပြီးကတ်ကြီးပုံစံလေးရှိတယ်အဲ့ဒါကိုတစ်ချက်နှိပ်လိုက်ပါပေါ့နော်ဒီမှာတော့ကျွန်တော်အခြေခံသဘောတရားလေးပါကျွန်တော်ထည့်ပြီးတော့မျှဝေပေးသွားမှာဖြစ်တယ်ပေါ့နော်အဲ့မှာဒီလိုမျိုးပုံစံဖြစ်လာပြီဆိုလို့ရှိရင်ပေါ့နော်ဒီမှာသူ select နေရာမှာဒါရွေးချယ်ခိုင်းတာဖြစ်တယ်မျက်နှာကိုပဲရွေးချယ်မလားပေါ့နော် fit နောက်ပြီးတော့ဒီမှာhair ဆိုပြီးရှိတယ်စပင်ကိုရွေးချယ်မလားနောက်ခံ background ကိုပဲရွေးချယ်မလားဆိုပြီးသူရွေးချယ်ခိုင်းတာလေဒါပေမဲ့အဲ့နေရာကိုကျွန်တော်မနှိမ့်နဲ့ပေါ့နော်ဒီမှာ outline ဆိုတာကိုကျွန်တော်တို့ရွေးချယ်လိုက်ပါရွေးချယ်လိုက်မယ်ဆိုလို့ရှိရင်ဒီမှာသူ site ကိုလည်းကျွန်တော်တို့အသေးကြီးရွေးလို့ရတယ်ပေါ့နော်အသေးကြီးဆိုတာဘယ်လိုသဘောလဲဆိုလို့ရှိရင်ပေါ့နော်ဒီမှာကျွန်တော်တို့ဒီပုံကိုယူမှာဖြစ်တဲ့အတွက်ဒီလိုမျိုးကျွန်တော်တို့ချစ်တဲ့အခါကျလို့ရှိရင်အသေးစိတ်လိုက်ရမယ့်အရာကျလို့ရှိရင်အသေးစိတ်လိုက်ဖို့အတွက်ပေါ့နော်ဒါအကြီးဆိုလို့ရှိရင်တော့အကြီးပဲထားပေါ့နော်ဒီမှာအသေးစိတ်ဆိုလို့ရှိရင်ကျွန်တော်ဒီမှာပြန်ပြီးတော့သေးလိုက်မယ်ပေါ့နော်ဒါဆိုလို့ရှိရင်ဒါသူအသေးစိတ်လိုက်ရမယ့်နေရာကြီးကျလို့ရှိရင်အသေးစိတ်ကိုပဲပြန်ရွေးထားပါပေါ့နော်တကယ်လို့ကျွန်တော်တို့ကနောက်ကိုပြန်ဆုပ်ချင်တယ်ကျွန်တော်တို့မှားတယ်ဆိုလို့ရှိရင်အပေါ်မှာရှိတယ်ပေါ့နော်ဒီမှာမြားလေးရှိတယ်ကျွန်တော်တို့အရင်ကလောက်ထားတဲ့ဟာတစ်ခုကိုကျွန်တော်တို့ပြန်နောက်ဆုပ်ချင်လို့ရှိရင်အဲ့ဒီမြားလေးကိုကျွန်တော်ရွေးရှာပြီးတော့ကျွန်တော်တို့လုပ်လို့ရတယ်ဖြစ်တယ်ပေါ့နော်โอเคဒီမှာကျွန်တော်တို့အသေးစိတ်လေးထားပြီးတော့ပုံကိုဆွဲလိုက်မယ်ပေါ့နော်ပုံကိုကျွန်တော်တို့အနီးကပ်ဆွဲလို့ရတယ်အချင်းအကျယ်ဆွဲလို့ရတယ်ပေါ့နော်ဆွဲပြီးတာလည်းဒီလိုမျိုးကျွန်တော်တို့ရေးချစ်လိုက်ပေါ့နော်ကျွန်တော်တို့လိုချင်တဲ့နေရာကိုကျွန်တော်ရွေးချစ်လိုက်ပါအဲ့လိုမျိုးကျွန်တော်တို့ပြီးတဲ့အထိကိုကျွန်တော်လိုချင်တဲ့နေရာကိုရွေးချယ်လိုက်ပေါ့နော်ဟုတ်ပြီဒီလိုမျိုးကျွန်တော်တို့ရွေးချယ်ပွားပြီဆိုလို့ရှိရင်နောက်တစ်ဆင့်မှာကျွန်တော်တို့အသေးစိတ်ပြန်လိုက်လို့ရသေးတယ်ပေါ့နော်ညာဘက်အပေါ်တောက်ကမြားလေးကိုတစ်ချက်နှိပ်လိုက်ပါဟုတ်ပြီနော်ဒီအဆင့်မှာဆိုလို့ရှိရင်ဒါကျွန်တော်တို့မလိုချင်တဲ့အရာတွေကိုဖြတ်လို့ရတယ်ပေါ့နော်ပိုနေတဲ့အရာတွေကိုဖြတ်လို့ရတယ်ဒီမှာ review ဆိုတာရှိတယ်ပေါ့နော်ဒီမှာမျက်လုံးလေးကိုကြက်ချေကခတ်ထားတယ်အဲ့ဒါလေးကိုကျွန်တော်ထည့်လောက်နှိပ်လိုက်မယ်ဆိုလို့ရှိရင်နောက်ခံ background တွေကဘယ်ဟာတွေပါနေသေးလဲဆိုတာကိုကျွန်တော်ကြည့်လို့ရတယ်ပြီးလို့ရှိရင်ဒီမှာ eraser ဆိုတာခဲပြတ်ပုံစံလေးရှိတယ်ပေါ့နော်အဲ့ခဲပြတ်ပုံစံလေးကိုကျွန်တော်တို့နှိပ်ပြီးတာနဲ့ဒီ site ကိုရွေးချယ်ပြီးတော့အသေးစိတ်လိုက်ရမယ့်နေရာလေးဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဖြတ်ပေးလို့ရတယ်ပေါ့နော်အဲ့လိုမျိုးကျွန်တော်တို့ဖြတ်ပေးပါနောက်ခံ background ကဖြူနေတယ်ဆိုလို့ရှိရင်ပေါ့နော်အဖြူတန်းနေတာလေးတွေကိုတွေ့ရလိမ့်မယ်အဲ့ဒါလေးတွေကိုကျွန်တော်တို့ဒီအဆင့်မှာဖြတ်ပေါ့နော်ဟုတ်ပြီကျွန်တော်တို့လိုချင်တဲ့ဟာကိုကျွန်တော်တို့ဖြတ်ပို့ရပြီဆိုလို့ရှိရင်ပေါ့နော်ကျွန်တော်တို့တင်ထားဖို့လိုအပ်တယ်တင်ထားမယ်ဆိုလို့ရှိရင်ပေါ့နော်ကျွန်တော်တို့ဒီမှာ save ဆိုတာလေးကိုနှိပ်လိုက်မယ်ညာဘက်အပေါ်ထောက်မှာပေါ့နော်အဲ့ဒါလေးကိုကျွန်တော်ချက်လောက်နှိပ်လိုက်မယ်နှိပ်ပြီးတာနဲ့ပေါ့နော်ညာဘက်အပေါ်ထောက်ကမြားလေးကိုပဲကျွန်တော်တို့ထပ်နှိပ်မယ်ထပ်နှိပ်ပြီးတာနဲ့ပေါ့နော်ဒီဘက်ဘယ်ဘက်အောက်မှာ save ဆိုတာလေးကိုချက်လောက်နှိပ်လိုက်မယ်နှိပ်ပြီးတာနဲ့ပေါ့နော်ဒီမှာကျွန်တော်တို့ရဲ့ ဓာတ်ပုံ file တွေကိုပို့မှာဖြစ်တဲ့အတွက်ဒီမှာကျွန်တော်တို့ save ဆိုတာကိုနှိပ်လိုက်မယ်နှိပ်လိုက်ပြီဆိုလို့ရှိရင်ဒါကျွန်တော်တို့ဒီ Pizza application နာမည်နဲ့ဓာတ်ပုံ file ထဲမှာကျွန်တော်တို့ background ဖယ်ထားတဲ့ပုံကမြင်တွေ့ရမှာဖြစ်တယ်ပေါ့နော်ဒီမှာကျွန်တော်တို့ချက်လောက်ပြန်ကြည့်လိုက်မယ်ဓာတ်ပုံ file တွေကိုကျွန်တော်ဝင်ပြီးတော့ share ပြန်ကြည့်မယ်ပေါ့နော်
ပြန်ကြည့်လိုက်မယ်ဆိုလို့ရှိရင်ပေါ့နော်ဒီမှာ Pizza application နာမည်နဲ့ပေါ့နော် new ဆိုပြီးပေါ်နေမှာဖြစ်တယ်အဲ့မှာကျွန်တော်တို့ရဲ့ဒီ Pizza application ကိုတုံးပြီးတော့ပေါ့နော်ဒီ background ဖျောက်ထားတဲ့ပုံကိုမြင်တွေ့ရမှာဖြစ်တယ်ပေါ့နော်ဒါဆိုလို့ရှိရင်ဒီဘက်ကဟာဆိုလို့ရှိရင်ဒါ Pizza application ကိုပေါ့နော် effect ထည့်ပြီးတော့မှကျွန်တော်တို့ရိုးရိုးတာမန်ပုံကို effect ထည့်ထားခြင်းဖြစ်တယ်ပေါ့နော်အဲ့ Pizza application ကဆိုလို့ရှိရင်ကျွန်တော်တို့ကျွမ်းကျင်တယ်လို့မျိုးအသုံးပြုလို့ရတယ်ပေါ့နော်များစွာကျွန်တော်တို့အသုံးဝင်တယ်ပေါ့နော်ဒီနီလန်းလေးတွေကိုလည်းကျွန်တော်နောက်ထပ်မျှဝေပေးသွားပါမယ်ပေါ့နော်အခုနီလန်းလေးကတော့ဒီ Pizza application ကိုအသုံးပြုပြီးတော့ကျွန်တော်တို့နောက်ခံ background တွေကိုဖြောင်းနေလေးပေါ့နော်ဒီပုံတွေကဘာမှအသုံးဝင်လဲဆိုလို့ရှိရင်ပေါ့နော်ကျွန်တော်တို့ YouTube template ပြုတ်လုပ်တဲ့အခါပေါ့နော်ဗီဒီယိုရဲ့ cover ကိုပြုတ်လုပ်တဲ့အခါပဲဖြစ်စေပေါ့နော်အခြားကိုအသုံးတဲ့နေရာမှာလည်းအသုံးဝင်တယ်ပေါ့နော်ဒီကိုယ့်ရဲ့ပုံလေးတွေကိုပဲဖြစ်စေဒီနိုင်ငံခြားသားတွေရဲ့ပုံကိုပဲဖြစ်စေပေါ့နော်ဒီ background ကိုဖယ်ပြီးတော့ကျွန်တော်တို့ရဲ့ဗီဒီယို cover မှာပဲဖြစ်စေထည့်သွင်းပြီးတော့အသုံးပြုနိုင်တယ်ပေါ့နော်နောက်ထပ်ကိုလည်းကျွန်တော်အရာဝတ္ထုတွေရဲ့နောက်ခံက background ကိုဖြောင်းနေ application လေးကိုအသုံးပြုနေဖို့လည်းကျွန်တော်မျှဝေပေးသွားမှာဖြစ်တဲ့ကြောင့်ကျွန်တော် YouTube channel လေးကို subscribe မလုပ်ရသေးဘူးဆိုလို့ရှိရင် subscribe နှိပ်ထားပြီးတော့စောင့်ကြည့်လေးလာနိုင်ပါတယ်ဆိုတာလေးကိုပြောရင်နောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ကြမယ်ပေါ့နော်